ထိုင်းနိုင်ငံရဲ့ပြည်နယ်89ခုအနက်50လေးခုမှာမလ9ရက်မနက်အစောပိုင်းကအစိမ့်တဲ့မိဂိုမျိုးတွေဖုံးလွှမ်းခဲ့ပြီးအဲ့ဒီပြည်နယ်တွေကနိုင်ငံမြောက်ပိုင်းနဲ့အရှေ့မြောက်ပိုင်းကပြည်နယ်29ခုဟာကျန်းမာရေးကိုဆူရွားစွာထိခိုက်စေတဲ့လေတုညဉ့်ညံမှုအနည်းအောင်ဆင်းတဲ့ရင်ဆိုင်နေရပါတယ်။ထိုင်းနိုင်ငံမြောက်ဘက်အစိုးမှရှိတဲ့ချင်းရိုက်ပြည်နယ်မှာသွေးကြောမြင်နေတဲ့အထိဝင်ရ
Mana Ha, Amin Zong Pitago, Taulan Tishi Gayajau, Batawi the Ring Echa Alane Agata Pimu Dudei Agencyga, Mala Konya Manasa Danaiga, Topian Gavari, Dabi Muro Banga Bangwe, Tining M Yao Bine, Ashim Yao Bain Ti Darima, Mala Shiagani Seye Eti, Nuya the Monine, Libune Daikan Nijaule, Muliwata Tanaga, Mala Konyaga the Ribi Tawari. Tining a ma bigger and near doing Ale, Lirunya Mune, Sunray, Jama Yip Jatanari Jow. Lubao, say then Jo, say what good amu can you bolo a kejow? A soya ye, muta siwa in it. Lumu ye, Pimu do day ye gong siga, a good name bet, so wang up your jar gaby. Lirunya Mugo, die chapel, see many bomo los on Yamelo, die don't give away. Tining a ye, Muriha, Kaba Lidu, and Ninyas o Muri Rema Majakana, bowing give away. A tooth of ye, knit and ne ye, a so wine larima. Later Mariga, Saikinigo, Misho, Shinli Murija, Mikuri, Twalabi, Lidu Ninya Murigo, Bomo Suya Zigavare, Tema Yuiji Tanaye, Teledu Ya, Natanessa, Dongune Edwe, Lidu Ninya Mune, Sanwede, Yogarigo, Kazagayare, Lunaba, Dese, Tetama, Nathan Kent, Shigerelo, NEC TCGA, Malaliaga, Topian Gavare, NEC TCHA, Tining Amai Sainiare, Lumu, Siwa, Pimu, Dote, Ye, Pietanarigo, Winjito, Serita, Tawi Singo, Jambu Gavare, Tema Yuiji. ဒီထာနာရဲ့အချက်လက်တွေအရနှစ်ထောင်နှစ်ဆယ်လေးခုနှစ်အစပိုင်းကလည်းလူပေါင်းတစ်သက်သမ၆တန်းဟာလေရုညဉ္ဉံမှုနဲ့ပတ်သက်တဲ့ကျန်းမာရေးပြဿနာတွေကြောင့်ဆေးဝါးကုသမှုခံယူဖို့လိုအပ်ခဲ့ကြောင်းဖော်ပြထားပါတယ်။ပြီးခဲ့တဲ့လကလည်းဘန်ကောက်မြို့တော်မှာအစိမ့်တဲ့လေရုညဉ္ဉံမှုအနေအကိုရှောင်ရှားနိုင်ဖို့ဝန်ထမ်းတွေကနေအင်္ဂါနေအလုပ်လုပ်တဲ့ Work from home စနေနဲ့အလုပ်လုပ်ဖို့တိုက်တွန်းခဲ့ပါတယ်။ဝင်ကြီးချုပ်စရိတာကလည်းလေရုအရေးအသွေးကိုကောင်းမွန်စေဖို့လှုံ့ဆော်မယ်လို့ကတိပြုခဲ့ပြီး၎င်းရဲ့အစိုးရအဖွဲ့ဟာလေရုတန်းစင်ရေးကလင်းအယ်အူဘရီကိုဇန်နဝါရီလမှာအတည်ပြုခဲ့ပါတယ်။မလ၅ရက်ကလည်းထိုင်းရဲ့အင်ဂျင်ဖီအန်အန်နိုင်ငံဟနွိုင်းမြို့တော်မှာဆိုးရွားတဲ့လေရုညဉ့်ညံမှုတွေဖြစ်ပွားခဲ့တာကြောင့်ကမ္ဘာလေရုအညဉ့်ညံ